မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဇွန်လ6ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီကသတင်းတွေထဲမှာတော့မွန်ပြည်နယ်ရေမြူကလမိုင်းလူငယ်ပရာဟိတအဖွဲ့ဥက္ကဋ္ဌအပါဝင်အဖွဲ့ဝင်9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးနေပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်တဲကရွာတရွာကိုစစ်တပ်က၄ချောင်းတိုက်ခိုက်မှုထပ်မံပြုလုပ်ခဲ့ရမှာတော့အရက်သားပြည်သူတယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မောင်တော်တောင်ပိုင်းလက်ကျန်စခန်း၄ခုတဲကစခန်းကြီး၂ခုကိုအာရခတပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်နေတဲ့အကြောင်းသတင်းပေးပို့ချက်အာနာသိမ့်ပြတဲ့နောက်ပိုင်းမွန်ပြည်နယ်မှာရက်ကြီးအုပ်ချုပ်ရေးမှုတွေအာနာပြငွေကြီးကောက်ခံပြီးအာနာအလွဲသုံးစားလုပ်မှုတွေဘလို့အခြေအနေမျိုးရှိနေပါသလဲလွိုက်ကောအကျဉ်းထောင်ကအကျဉ်းသားတွေအတွက်ကျမကြီးစောင့်ရှောက်မှုအခြေအနေကဘလို့ရှိနေသလဲဆိုတာနဲ့ကျောင်းဖွင့်ချိန်မှာမော်လမြိုင်မှာရှိတဲ့စာတင်ကျောင်းတွေဟာရက်ဝေးကကျောင်းသားတွေကိုဘလို့ငွေကြီးကောက်ခံနေသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါမွန်ပြည်နယ်ရေးမြို့နယ်လမိုင်းလူငယ်ပလာဟိတအဖွဲ့ဥက္ကဋ္ဌအပါဝင်အဖွဲ့ဝင်9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးနေတယ်လို့လူမှုကူညီရေးဆောင်ရွက်နေသူတွေကပြောပါတယ်မေလ29ရက်နေ့ယင်တိုင်းမှုကြောင့်တရားရသွားတဲ့စစ်ကောင်စီတပ်ရဲ့အရာရှိတယောက်ကိုလမိုင်းလူငယ်ပလာဟိတအဖွဲ့ကမော်လမြိုင်ဆေးရုံကိုပို့ဆောင်တဲ့လမ်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ရဲ့စစ်ဆေးမှုခံရပြီးတဲ့နောက်ကားပေါ်ပါလာတဲ့စစ်ကောင်စီအရာရှိဖမ်းဆီးခံရတာဖြစ်ပါတယ်စစ်ကောင်စီတပ်အရာရှိ PDF ရဲ့ဖမ်းဆီးမှုကိုခံရပြီးတဲ့နောက်မေလ29ရက်ညနေပိုင်းမှာပဲစစ်ကောင်စီတပ်သားတွေကလမိုင်းလူငယ်ပရာဟိတအသင်းရုံးကိုဝင်ရောက်စီးနင်းခဲ့ပြီးအသင်းဥက္ကဋ္ဌအတွင်းမှုအပါအဝင်9ယောက်ကိုဖမ်းဆီးထားတာဖြစ်တယ်လို့နေဆက်သူတယောက်ကပြောပါတယ်ချင်းပြည်မင်းတပ်မြို့နယ်တဲကရွာတရွာကိုစစ်ကောင်စီက၄ချောင်းတိုက်ခိုက်မှုထပ်မံပြုလုပ်ခဲ့ရမှာတော့ပြည်သူတယောက်သေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မင်းတပ်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူဆလိုင်းရောမန်ကပြောပါရယ်အင်္ဂါနေ့ည12:00လောက်ကမင်းတပ်မြို့နယ်တိုက်နယ်အမှတ်1မှာရှိတဲ့ရွာတရွာကိုစစ်ကောင်စီတပ်က၄ချောင်းကနေဘုံကျဲခဲ့တဲ့အပြင်ဆက်တနက်တွေနဲ့လည်းပစ်ခတ်ခဲ့တယ်လို့ပြောပါရယ်ဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ဟာဖွဲ့စည်းတည်ထောင်ခဲ့တဲ့နှစ်အတွင်းပြည်နယ်အတွင်းကမြို့နယ်၈ခုမှာအုပ်ချုပ်ရေးရန်တရားတွေလည်ပတ်နေပြီဖြစ်တယ်လို့ IEC ရဲ့ဥက္ကဋ္ဌခူးဦးရယ်ကပြောပါတယ်ဒီကနေ့ဟာဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ဖွဲ့စည်းတည်ထောင်တဲ့တနည်းပြည့်နှစ်ဖြစ်ပြီးမင့်ခွန်းမှာစကားပြောဆိုရမှာခူးဦးရယ်ကထည့်သွင်းပြောဆိုလိုက်တာဖြစ်ပါတယ် IEC ကဖွဲ့စည်းလိုက်တဲ့မြို့နယ်အုပ်ချုပ်ရေးကောင်စီတွေမှာအဖွဲ့ဝင်9ယောက်ကနေ6ယောက်ထိပါဝင်တယ်လို့သက်ဆိုင်ရာမြို့နယ်ကပြည်သူတွေရွေးကောက်တင်မြှောက်ခံထားရတဲ့ကိုယ်စားလှယ်4ယောက်ကနေ6ယောက်ပြန်ဒေတာအခြေစိုက်တိုင်းရင်းတတော်လိုင်းရဲ့တပ်ဖွဲ့တွေကကိုယ်စားလှယ်3ယောက်တို့ပါဝင်ပြီးအုပ်ချုပ်ရေးရန်တရားတွေကိုလည်းပတ်နေတယ်လို့လည်းခူးရဲကပြောပါတယ်အရင်အစိုးရအဆက်ဆက်မြေပုံရဂရင်းနီဘီမှာမြို့နယ်9မြို့နယ်ပဲရှိနေပေမဲ့ IEC ရဲ့အုပ်ချုပ်ရေးရန်တရားအောက်မှာတော့မြို့နယ်16မြို့နယ်အထိရန်တရားလည်ပတ်ဖို့လျာထားလျက်ရှိပြီးလက်ရှိမှာတော့မြို့နယ်10ခုအတွင်းမှာအုပ်ချုပ်ရေးရန်တရားတွေကိုလည်းပတ်နေတယ်လို့ IEC ရဲ့အတွင်းရေးမှူးနေဦးပညာကပြောပါတယ်ကချင်ပြည်ပန်ဝါမြို့နယ်ဇုံလန်ရွာအနောက်ဘက်မှာရှိတဲ့မြေရှားတပ်ထုတူဖော်ရေးလောက်ွက်ပြိုကျပြီးတရုတ်နိုင်ငံသား၄ယောက်နဲ့မြန်မာနိုင်ငံသားအယောက်20ကျော်သေဆုံးခဲ့ပါတယ်။သေဆုံးသွားတဲ့သူတွေထဲမှာတော့အလောင်း၅လောင်းပဲရှာဖွေတွေ့ရှိသေးတယ်လို့ဤဆက်သူတယောက်ကပြောပါတယ်။ဇွန်လ၄ရက်နေ့အင်္ဂါနေ့ရဖြစ်ခဲ့တဲ့တပ်ထုတွင်လောက်ွက်ပြိုကျမှုထဲမှာတော့အမျိုးသမီးတယောက်လည်းသေဆုံးသွားခဲ့တယ်လို့ရှာဖွေတွေ့ရှိခဲ့တဲ့အလောင်း၅လောင်းတဲကတရုတ်နိုင်ငံသား2ယောက်ရဲ့အလောင်းတွေကိုတော့ပြန်ပို့လိုက်ပြီးလို့ဆိုပါရီဒီလိုမြေပြိုမှုတွေကမကြာခဏဖြစ်ပွားခဲ့ပေမဲ့အခုတစ်ချိန်သေဆုံးမှုနဲ့ပျောက်ဆုံးမှုတွေကအများဆုံးဖြစ်တယ်လို့ဒေသခံတွေကပြောပါရီအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရခိုင်ပြည်မောင်တော်တောင်ပိုင်းမှာရှိတဲ့လက်ကျန်စခန်း၄ခုရဲကအင်းတင်နဲ့မြင်းလွတ်နယ်ခြားဆောင်စခန်းကြီးနှစ်ခုကိုအရခတ်တက်တော် AA ကစတင်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဆိုပါရယ်။နရင်ဂျရာအင်းမြက်ခိုင်ကသတင်းပေးပို့ထားပါရယ်။ရခိုင်ပြည်နောက်ဖက်နေစံမောင်တော်မြို့နယ်တောင်ပိုင်းမှာကျင်းရှိနေသေးတဲ့စစ်ကောင်စီနေချဆောင်စခန်းကြီး၄ခုအထက်ကနခခ6အင်းနဲ့စခန်းကြီးနဲ့နခခကိုမြင်းလို့စခန်းကြီးတွေကိုအရခတ်တော် AA ကဇွန်လ5ရက်နေ့မနက်ကစတင်ပြီးတော့ဒရုန်းတွေနဲ့စတင်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။ AA နဲ့နေဆက်တဲ့ဒေသခံတယောက်ကတော့အခုလိုပြောပြပါဗျ။ဒေသခံရဲ့ပြောဆိုချက်ကိုတော့နရင်စရာသတင်းဌာနကလုံခြုံရေးအရအသံစာထုတ်ဖတ်ပြပေးသွားမှာဖြစ်ပါတယ်။2019ခုအကန့်ဖတ်မှုဖြစ်စေပြီးမှာတော့အင်အားထုတ်ရှိထားတဲ့စခန်းဖြစ်ပါတယ်အင်အား600လောက်ရှိပါတယ်မြင်းလက်နေချောက်ဇောက်တက်ဖွဲခွေနခခကိုစခန်းလဲမြင်းလက်မွတ်စလင်ကြည့်အောင်မြင်နေရမောက်တော့အငုံမော်ကလည်းပလင်ပားအချက်မှတရားတာပါအနည်းဆုံးအင်အား300ကျော်လောက်ရှိမယ်လို့ခန့်မှန်းထားပါတယ်အန်တန်ကနေမစခန်းကြီးတစ်ခုသာဖြစ်ပါတယ်2019ခုနှစ်အကျဉ်းဖတ်မှုဖြစ်စဉ်ပြီးမှာတော့အင်အားထုတ်ရှိထားတဲ့စခန်းတစ်ခုသာဖြစ်ပါတယ်မောင်တော်မြို့နယ်တောင်ပိုင်းမှာအင်အား300အထက်ရှိတဲ့အင်းတင်မြင်းလွတ်အလေးတန်းကျော်နဲ့မောရဝတီပြူဟာတွေကျန်ရှိနေသေးပြီးအဲ့ဒီစခန်းတွေအထက်ကမောင်တော်အငုံမော်ကားလန်ဘော်ကအင်းတင်နဲ့မြင်းလွတ်နေချာဆောင်ဌာနချုပ်စခန်းကြီးနှစ်ခုကိုအေအေကသိမ့်ပိုင်နိုင်ဖို့အတွက်စတင်ထိုးစစ်ဆင်တိုက်ခိုက်လာတာလည်းဖြစ်ပါတယ်မောင်တော်မြောက်ပိုင်းတစ်ခုလုံးကိုအေအေကသိမ့်ပိုင်ပြီးတဲ့နောက်မှာတောင်ပိုင်းကိုသိမ့်ပိုင်နိုင်ဖို့အတွက်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတောင်ပိုင်းကျသွားလို့ရှိရင်မောင်တော်မြို့ပေါ်ကိုဝိုင်းပတ်ရှေမုံတိုက်ခိုက်လာနိုင်တယ်လို့လည်းစီးရီးလီလာတုံသက်သူတွေကပြောဆိုကြပါတယ်ဆရာနာတင်ပြတဲ့နောက်ပိုင်းမွန်ပြည်နယ်မှာရှိတဲ့အုပ်ချုပ်ရေးမှုတွေကပြည်သူတွေအပေါ်အာဏာပြဆက်ဆံမှုတွေအကျိုးအမြတ်ရယူတာတွေအာဏာအလွဲသုံးစားလုပ်တာတွေရှိနေတယ်လို့ဆွဆွဲချက်တွေရှိနေပါတယ်ဘယ်နေရာမှာဘလို့တွေဖြစ်နေတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်မွန်ပြည်နယ်အတွင်းမှာအာဏာသိမ်းစစ်ကောင်စီကနေတာဝန်ပေးခတ်အပ်ထားတဲ့ရက်ွက်အုပ်ချုပ်ရေးမှုအချို့တွေကတော့တည်ရက်ခံပြည်သူတွေပေါ်မှာအာဏာပါဝါပြနေတယ်လို့တည်ရက်ခံတွေကဆိုပါတယ်။ပေါင်မျိုးနယ်နဲ့ရေမျိုးနယ်မှာရှိတဲ့စစ်ကောင်စီခရက်ွက်အုပ်ချုပ်ရေးမှုအချို့တွေကတော့အုပ်ချုပ်ရေးမှုရာသူအရှိန်ဝါနဲ့တည်ရက်ခံပြည်သူတွေပေါ်မှာအာဏာပါဝါပြတာအကျိုးမြတ်ရာယူတာလောက်ပိုင်ခွေတွေကိုအလွဲတုံးစားလုပ်နေတဲ့အပြင်စစ်ကောင်စီရဲ့တရင်ပေးဖြစ်လဲစာရွက်ပေးနေတယ်လို့စုစုချက်တွေရှိနေပါတယ်။ပြည်ခရဲမေလာဆန်ပိုင်မှာတော့ရေမြို့နယ်မြောက်ပိုင်းမှာရှိတဲ့ရက်ွက်အောက်ချုပ်ရေးမှူးသူကတည်ရက်ခံပြည်သူတွေဖွေးလေရောင်းချပေးနေတဲ့ဆိုင်ခါစာကိုဆိုင်ခါအသစ်တွေဆောက်လုပ်ပေးပြီးတော့တလာကိုကြက်နှစ်သိန်းနဲ့အသင်းချဝယ်ယူငှားရမ်းစေခဲ့တယ်လို့ရေမြို့နယ်ကနေအမျိုးသမီးသူကအခုလိုပြောပါတယ်ကျားကလည်းမြေကွဲကတော့ဈေးဆိုင်ရှိနေတာပဲသူမယူဘူးသူတက်ဆက်ထားတဲ့ဈေးဆိုင်ကပဲပေးရောင်းခိုင်းတယ်မယူနေရပဲဘလို့ရောင်းရမှာတကယ်မှတက်ပေးပါရှိတယ်ဘဒူမသူ့ကိုပြန်မပြောရဘူးရောခန်တွေရဲ့ဆေးဆိုင်တွေကိုချိန်ပြတယ်သူ့ဟာကဘဒူမရဲ့ဆိုင်ရဲ့ဆောင်းအောင်အဲ့ဒီအောက်ချောရည်မှုကတော့ကျေးရွာမှာရှိတဲ့တေရက်ခံပြည်သူတွေကြက်နှစ်သက်တာမရှိပေမဲ့လည်းစစ်ကောင်စီကနေတိုက်ရိုက်ခတ်အပ်ထားတဲ့အတွက်မပြောရဲပဲနှုတ်ဆက်နေရတယ်လို့အဲ့ဒီဒေသခံအမျိုးသမီးကဆက်လက်ပြောထားပါဗျ။ဒါပြင်ပေါင်မျိုးနယ်မှာရှိတဲ့မြလေချောင်းတဲကောင်တပြေကောင်စတဲ့ကျေးရွာတွေမှာလည်းလေယာမြေတွေကိုအကွက်ရိုက်ရောင်းချပြီးတော့ငွေကြေးကောက်ယူတာတေရက်ခံတွေပြည်တနာသဆုံးတရားဖြစ်ခဲ့ရင်တန်ငွေရိုက်တာစတဲ့အချက်တွေကိုရက်ွက်အုပ်ချုပ်ရေးမှုတွေကဥဆောင်လက်ကိုက်နေတယ်လို့ပေါင်မျိုးနယ်ကနေအမျိုးသားတူကအခုလိုပြောထားပါဗျ။ရွာတို့မများကတော့လေယာမြေတွေကိုအင်ကွက်ချပြီးတော့အဲဒီကစားပိုင်းပြရပြီးတော့အင်ကွက်ချခယူတာရှိတယ်။ပြီးစာချုပ်တွေနဲ့စာချုပ်ကတခုကိုတသိရမယ်ရေးသေးကြီးကြောင်ပြီးတော့လုပ်စားတာရှိတယ်။အဲ့တော့အင်ကွက်ချတာများတဲ့အတွက်ကြရတယ်ပေါ့နောက်တစ်ခုကဒိုင်ရိုက်စားတယ်ပေါ့တက်တာပြောချင်နှစ်ဖက်ခေါ်ပြီးဒိုင်ရိုက်ပြီးတော့ရရကောင်းလို့ပြေတော့ကတော့ငင်းရတယ်အစ်ကောင်စီရဲ့စစ်မှုထားဥပဒေရဲ့တက်သွင်းပြတဲ့နောက်ပိုင်းမှာဝန်ပြည်နယ်ကရက်ွက်အောက်ချုပ်ရမှုတွေယာသူကနေရက်နာလိုက်တာရှိတယ်လို့အချို့မှာစစ်ကောင်စီအတွက်တရင်ပေးပြုတ်လုပ်နေသူတွေကပြစ်တက်ခံရတဲ့ဖြစ်စဉ်တွေလည်းရှိနေတယ်လို့သိရပါတယ်ရှင်လိုက်ကအချင်းထောင်ကအချင်းသားတွေဟာတစ်လေးလုံးစစ်စင်ရေးနောက်ပိုင်းဆေးကုသခွင့်တွေအရင်ကထက်ပိုပြီးတော့ဆုံးရှုံးလာလို့ကျန်းမာရေးအခြေအနေတွေတစ်နေ့ထက်တစ်နေ့ပိုပြီးတော့ဆိုးရွားလာတယ်လို့အချင်းသားတွေကိုကူညီပေးနေသူတွေကပြောပါတယ်။ထောင်တွင်းကျန်းမာရေးဆောင်ရှောက်မှုအခြေအနေကဘယ်လိုရှိနေသလဲ။သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်။ဂရီနီပြည်လိုက်ကအချင်းထောင်တွေကအချင်းသားတွေဟာဆေးကုသခွင့်လုံးလုံးလောက်လောက်မရတော့တဲ့အပြင်အာဟာရလုံးလုံးလောက်လောက်လည်းမရတော့ဘူးလို့ဆိုပါတယ်။တိလီလုံးစစ်စင်ရင်နောက်ပိုင်းမြေပြင်ကစစ်ရေးအခြေအနေလုံခြုံရေးအခြေအနေဖြင့်ထောင်နီးဝန်းကျင်မှာလဲဂရီနီတော်လန်ရေးတပ်ဖွဲ့တွေကဒီနေ့အချိန်ထိတပ်ဆွဲနေရယူထားလို့
ရိတ်ခါနဲ့ဆေးဝါးပို့တဲ့လမ်းကြောင်းတွေပိတ်ကုန်တယ်လို့ကရီနီနိုင်ငံရဲ့ကျင်းသားများအစည်းအရုံး KPPA တာဝန်ရှိသူတွေကပြောပါရယ်အကျဉ်းသားတွေအလုံးဟာအာဟာရလုံလုံလောက်လောက်မရတဲ့အပြင်ဆေးကုသမှုလည်းကောက်ကောက်မွန်မွန်မရတော့လို့နောက်ဆက်သွဲရောဂါဖြစ်ပွားမှုတွေပိုများလာပြီးအခုလိုဆေးရုံကြီးမှတွားရောက်ကုသရတဲ့အခြေအနေထိဖြစ်လာတယ်လို့ KPPA တာဝန်ရှိသူကုသဖို့ကပြောပါရယ်လည်းကထောင်မှာကျမရင်နဲ့ပတ်သက်ပြီးတော့အခုနောက်ပိုင်းအတွေ့အော်ယောဂတွေလည်းဖြစ်လာတယ်ပေါ့နော်နောက်ပိုင်းချိနေတဲ့ယောဂဒီဝမ်ဘိုက်ယောဂဒါတွေဖြစ်တယ်ပြီးကျမရေးစူဝါတဲ့အတွက်ဆေးရုံပို့ထားတဲ့အကျဉ်းသားတွေလည်းရှိတယ်စူဝါမလုံလောက်တဲ့အတွက်အရန်စူဝါမှဆရာဝန်ကလာကြည့်ပေးတဲ့အခြေအနေပေါ့နော်တာမန်ဖျားတယ်နားတယ်အဲတမို့ရီဒီအတူတူချာဆူဆူဝါမဖြစ်သေးဘူးတော့ဆရာဝန်ကလာကြည့်မှမဟုတ်ဆေးတွေကလည်းပြီးမှမဟုတ်ပါတော့အဲ့လိုအခြေအနေရှိတယ်လေကောချင်းထောင်တင်းရှိချင်းသားရောက်9ယောက်ကျော်အတွက်ဆယ်ဝန်တယောက်ပဲရှိနေလို့ကျမရေးစောက်ရှောက်မှုကတိတိယယောက်မပြေးနိုင်တော့ဘူးလို့လေလေကောထောက်ကပြန်လွတ်မြောက်လာသူအချင်းသားတယောက်ကပြောပါတယ်ဆေးတွေတော့အကုန်ရှိတယ်ဒါမှမထောက်မတောင်းတာအရေးစောက်ဝတယောက်ကတော့အစ်ပြေတယ်နောက်ရလာတယောက်ကဘူးနဲ့မှကိုအစ်မပြေဘူးသူကတခုခုဖြစ်လဲလာမကြည့်ပေးဘူးတိုက်ပွဲဖြစ်တဲ့နောက်ပိုက်ဖို့တော့ဆိုးလာတာစစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်ပိုင်း3နှစ်ကျော်ကာလအတွင်းမှာဆိုရင်ကျမရေးစောက်ရှောက်မှုလုံလောက်စွာမရတော့တဲ့အပြင်ထောင်ဝင်စာတွေ့ခွင့်တွေပိတ်ပင်တာထောင်သွင်းအခွင့်အရေးချိုးဖောက်ခံရမှုကပိုပိုဆိုးလာတာကြောင့်အချင်းသားတွေထဲကစိတ်ကြယောဂါကြောင့်တည်ဆုံသွားသူ9ယောက်ထိရှိတယ်လို့ပြလွတ်လာသူကဆက်ပြောပါရယ်လောက်ကောချင်းထောင်ထဲကြန့်ရှိနေသေးတဲ့အချင်းသားတွေအတွက်ကျမရေးစောက်ရှောက်မှုနဲ့အခြေခံစာနာရိတ်ခါပို့ပေးနိုင်ရေးအချင်းသားရေးဆောင်ရွက်ပေးနေတဲ့ပြည်တွင်းပြည်ပရှိအဖွဲ့အစည်းကဝိုင်းဝန်းကူညီပေးကြဖို့နိုင်ငံရေးအခြေသားများကွန်ရက် PPNM ကမေလနောက်ဆုံးပတ်မှာထုတ်ပြန်တောင်းဆိုထားပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့ပေါ်ကစာတင်ကျောင်းတွေမှာတော့ကျောင်းလာရောက်အနှံနဲ့ကျောင်းသားမိဘတွေစီကနေစစ်ကောင်စီလက်အောက်ခံကျောင်းအုပ်ကြီးတွေနဲ့ဆရာဆရာမတွေကငွေကျပ်သိမ်းနဲ့ချီပြီးတော့တောင်းခံတာတွေရှိနေတယ်လို့ကျောင်းသားမိဘတွေကတန်လွင်ထိုင်းကိုပြောပါတယ်။ကိုဝိုင်နေရပြောပြထားပါတယ်။ငွေကြေးတောင်းခံရမှာရက်ွက်ကျော်လာပြီးကျောင်းလာရောက်အနှံသူတွေကျောင်းပြောင်းရွှေ့သူတွေအပြင်အခုနှစ်မှကျောင်းစနေတဲ့ကလေးငယ်တွေရဲ့ကျောင်းသားမိဘတွေထံကနေပါငွေကြေးသိမ်းတဲ့ချီတောင်းခံတာတွေရှိနေပါတယ်ငွေကြေးတောင်းခံတဲ့နေရာမှာလဲကျောင်းနေထားပုံမူတီကအ ਨੇ စုံချက်သိန်းကနေ3သိန်းကျော်အထိအဆင့်ဆင့်ပေးဆောင်နေရတာဖြစ်တယ်လို့ကျောင်းသားမိဘတွေကပြောပါတယ်အဲ့ဒီထဲမှာမော်လမြိုင်မြို့ပေါ်ကအခြေခံပညာထက်တန်းကျောင်းတွေဖြစ်တဲ့အဋ္ဌက6အဋ္ဌက8အဋ္ဌက9နဲ့အဋ္ဌက10တို့မှာငွေကြေးတောင်းခံမှုအဆိုးဆုံးကျောင်းတွေဖြစ်တယ်လို့ကျောင်းသားမိဘတွေကတညီတညွတ်တည်းပြောဆိုတာပါကျောင်းလဲဆိုတာတူတူကဦးမောပေါ်တော့ဦးမောအမတ်စစ်အဋ္ဌကပေါ့အမတ်စစ်အဋ္ဌကဆိုတော့တန်းဝင်ပိုင်ပေါ့အဲ့ဒီတန်းဝင်ပိုင်မဟုတ်ပင်လေမဟုတ်ပင်ဒီကျောင်းမှာစီတောင်းလို့လူတွေထားပေါ့အဲ့ဒီဒီကျောင်းပေါ်လုံးနဲ့နည်းနည်းဝင်းရည်တန်းတောင်းဆရာမကြီးကတောင်းအုပ်ကြီးကိုတော့ရတာလေအဲ့ဒီဒီအင်းမာလေသူမာလေပွဲစားဆရာမကြီးကြီးတယ်ဟောဒီလူချင်းရဲ့အဲ့လိုကြီးပြီးတော့အဲ့ဆရာမလေးတော့ဆရာမကြီးကိုတော့ကိုတော့လိုက်ပါပေါ့အဲ့ဒီကြီးတဲ့အဲ့ဆရာမဆိုတဲ့ကြီးရဆိုသိသိဝင်းဝင်းကြီးအရောဖြစ်သွားတော့သူလည်းလို့နေငွေတောင်းနေတာတော့မတ်ဆေအသက်ကရှိမဟုတ်ဘူးမကူကြတော့လေနည်းနည်းအမောင်းများတယ်အသိငွေကို3သိန်းလို့ဟိုလူကြီးကြည့်ရတောင်းလာတယ်ရှိတော့ဘူးကျောင်းအနှံတဲ့နေရာမှာငွေကြေးစမတန်တောင်းခံနေတာကြောင့်တချို့ကျောင်းသားမိဘတွေဟာကျောင်းကြီးတွေမှာအနှံလို့မရဲတော့တယ်လို့ဒီဆက်ရရက်ွက်တဲကကျောင်းတွေမှာပြန်လည်အနှံရတာတွေရှိတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီပညာရေးဝန်ကြီးဌာနကတော့အခုပညာသင်တဲ့ကျောင်းအနှံရမှာမြေတီအခကျင်းငွေမှာကောက်ခံတာလက်ခံတာမပြုရဘူးလို့ကျောင်းအုပ်ဆရာဆရာမနဲ့အရာတန်းမှုတန်းအလုပ်သိရှိလိုက်နိုင်ရမယ့်အစည်းအဝေးချက်တွေထုတ်ပြန်ထားပေမဲ့မြေပြင်မှာတော့ပေါ်ပေါ်ထင်ထင်ငွေကြေးတောင်းခံတာတွေရှိနေတာပါကျောင်းအုပ်တွေနဲ့ဆရာဆရာမတွေကကျောင်းသားမိဘတွေထံကနေငွေကြေးတောင်းခံမှုတွေပြုလုပ်နေပေမဲ့စစ်ကောင်စီဘက်ကတစုံတရာအရေးယူတာမရှိဘူးလို့ကျောင်းသားမိဘတွေရဲ့ပြောပြချက်အရသိရပါတယ်မော်လမြိုင်မြို့နယ်မှာခြေကံပညာကျောင်းကိုပိုင်ထက်တန်းကျောင်းနဲ့ဖုံးတော်ကြီးပြင်ပညာရေးကျောင်းပေါင်း200ကျော်ရှိတယ်လို့စစ်ကောင်စီလက်အောက်ခံမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးရဲ့အချက်လက်တွေအရသိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။